အားလုံးမင်္ဂလာပါနော်ဒီခေါက်ရှင်းပြမှာတော့ဟုတ်လားနော်2549ရှောင်းလို့ရတဲ့10ပတ်တန်ပေါ့နော်ဒါလေး2549ရှောင်းရဒီမှာဆိုတော့အဲ့ဒါတော့မြန်ဖြစ်နေပြီနော်အဲ့ဒါစီရောင်းလို့ရအကြောင်းရှင်းပြပါမယ်နော်ဒါလေးတွေစားလုံးလေးပြင်နိုင်ရှိတယ်ဒါစားလုံးလေးပြင်နိုင်ရှိတယ်ဒီနံပါတ်10နေရာမှာဆိုဟုတ်ကဲ့အဲ့ဒီကလောလောဆယ်ဟာနော်ရှောင်းလို့ရောင်းလို့ရနေပြီဒါပေမဲ့စီနေသေးတယ်ပေါ့နော်ဒါဆိုတော့စားလုံးလေးပြင်နေနေရတယ်စားလုံးလေးပြတဲ့မှာ2500ဒီကမလို့50ဟုတ်လားအော်ဒါလည်းစားလုံးလေးပြနေနေရနော်အဲ့ဒါဖြစ်နေဟာပေါ့လက်စချွန်မှုကြောင့်ဖြစ်တဲ့ဟာပေါ့ဒီ30နဲ့3ညမှာလည်း1နဲ့3ညမှာလည်းပြနေရောင်းတော့ရောင်းရတယ်သူကစီနေသေးတယ်ဗျာနော်ဒါဆိုဟာအဲ့2500 49 7စီဟာလည်းရောင်းလို့ရတာအောင်နောက်ပြောပြပါမယ်နော်အဲ့ဒါတိကျပါရောင်းရတဲ့စီပေါ့ဟုတ်လားနော်ဒါကတော့ဝယ်နေသေးတယ်နော်ဒီဟာနဲ့တော့ဒီလိုချက်တယ်ဟုတ်လားမစားရမ်းပြတယ်မနော်ဒီမှာစားရမ်းပြတယ်နော်ဒီမှာစားရမ်းပြတယ်နော်ဒီခုနဲ့ဒီခုမတူအောင်မှာဟုတ်လားအဲ့ဒါစီပေါ့2550မှာပေါ့စလုံးပြထားအများကြီးပါနော်အဲ့ဒါပြနိုင်ပေါ့ကိုရှောင်းလို့ရမယ်ဟာနော်2549ရှောင်းလို့ရမယ်စီကိုပြမယ်နော်ဒါတခြားကြည့်ကြည့်လေအောင်49နော်ဟုတ်ပြီအဲ့ဒါကိုဒီမှာဒီနာမနော်ဒီလိုအဲ့ဒါလေးဖြစ်နေမှာဆိုရောင်းလို့ရပါတယ်နော်ဒီလိုအဲ့ဒါဖြစ်နေမှာနော်ဒီထပ်ကြည့်ရအောင်အပြင်ကောင်းသေးပါလားနော်2549ပါလားဒီမှာအဲ့ဒါလေးကိုကြည့်လိုက်ကြအောင်နော်ကဲမန္တအဲ့ဒါထင်းရှာရှာပါနော်ဟုတ်ကဲ့အဲ့ဒါမျိုးဖြစ်နေမှာဆိုရင်သူရောင်းလို့ရမယ်နော်စီပူရတယ်စီပူရမယ်ဒီလိုအဲ့ဒါဆိုရင်သူစီရှာလို့ရတယ်မနေတယ်ပေါ့ဗျာနော်ခုခါမှလည်းသူရှင်းကြည့်လိုက်ဟာနော်အဲ့ဒါမဖြစ်တဲ့အစီနဲ့အဲ့ဒါဖြစ်တဲ့စီမှာဒီလားချာလာဒီလားကြည့်ပါမိတ်ဆွေတွေဒီလိုမျိုးရှိရဆိုရှင်နော်အကောမမဝန်ပြလို့ရပါတယ်ရနော်ဟာတော့ကောင်းလေးကိုလည်း subscribe လုပ်ထားလို့ရပါတယ်ရနော်ဟုတ်အခြားချွေစီဟာရွှေတီရောနော်အားလုံးမကြောင်းတော့ဝန်တဲ့အကြောင်းလေးတော့တင်ပြပေးပါမယ်နော်ဘုရားအနေနဲ့ပေါ့ဟာလားရှိရဆိုရင်နေတဲ့လူတွေမကြောင်းလို့လည်းရပါတယ်နော်ခြားဆိုင်ကြီးတွေမှာလည်းရောင်းလို့ရပါတယ်လို့ကဲဒီလိုဟာလေးတွေ့နော်တင်ထားကြနော်ကဲကျေးဇူးတင်ပါတယ်